ခန်းကြီး31အငယ်1မှ9စစ်ကူတောင်းအံ့သောငါအေဂုရုပြည်သို့သွား၍မြင်းတို့ကိုအမိပြုလျက်များစွာသောယထာတို့ကို၎င်းအာကြီးသောမြင်းစည်းသူရဲကို၎င်းခိုလုံလျက်ဣသရေလအမျိုး၏တန်ရှင်းသောဖျားကိုမမျှော်လင့်ထာဝရဘုရားကိုမရှာဘဲနေသောသူတို့သည်အမင်္ဂလာရှိကြ၏ထိုဘုရားသည်ဉာဏ်တော်ကျယ်၍သူတို့အပေါ်မှာဘေးကိုတက်ရောက်စေတော်မူမည်စကားတော်မပြတ်ဘဲသိုးသောလူမျိုးကို၎င်းမတရားသဖြင့်ပြုသောသူတို့ဘက်မှနေသောသူတို့ကို၎င်းတစ်ဖက်၌ထတော်မူမည်အေဂုတုပြည်သားတို့သည်ဘုရားမဖြစ်လူသက်သက်ဖြစ်ကြ၏သူတို့မြင်းသည်လည်းဝိညာဉ်မဖြစ်အသားသက်သက်ဖြစ်၏ထာဝရဘုရားသည်လက်တော်ကိုဆန့်တော်မူသောအခါမဆတတ်သောသူသည်လဲလိမ့်မည်မဆအပ်သောသူလည်းဆုံးလိမ့်မည်အလုံးစုံတို့သည်အတူပျက်စီးခြင်းသို့ရောက်ကြလိမ့်မည်ထာဝရဘုရားသည်ငါအားမိန့်တော်မူသည်ကားခြင်္သေ့နှင့်ခြင်္သေ့သငယ်သည်လူယူရာအကောင်ပေါ်မှနေသောအခါသိုးထိန်းအလုံးရင်းဤစီးတားအော်ဟစ်ခြင်းကိုမကြောက်သူတို့ပြုသောအတန်ပလံအားဖြင့်အရှုံးမခံတကဲ့သို့ထိုနည်းတူကောင်းကင်ဘိုးခြေအရှင်ထာဝရဘုရားသည်မိမိတောင်တော်ဒီဟုသောဇိအုန်တောင်တော်ဘက်မှစစ်တိုက်ခြင်းဟာဆင်းသက်တော်မူလိမ့်မည်ငှက်သည်သားငယ်ကိုအုပ်တတ်တကဲ့သို့ကောင်းကင်ဘိုးခြေအရှင်ထာဝရဘုရားသည်ယေရုရှလင်မြို့ကိုကွယ်ကာတော်မူမည်ကွယ်ကာဆောင်မ၍အပြစ်မပေးကယ်တင်တော်မူမည်အငယ်6မှ9အိုဣသရေလအမျိုးသားတို့သင်တို့သည်အလွန်လွှဲရှောင်ပယ်ထားသောဘုရားထံတော်သို့ပြန်လာကြလော့အကယ်စင်စစ်လူအပေါင်းတို့သည်မိမိလက်ဖြင့်အသီးအသီးလုပ်သောငွေရုပ်ထုရွှေရုပ်ထုဒီဟုသောပြစ်မှားရာအရာများကိုထိုကာလ၌ပြစ်လိုက်ကြလိမ့်မည်အာရှုရိလူသည်လည်းကြီးမြတ်သောသူ၏ဓာမဟုတ်သောဓာဖြင့်ဆုံးလိမ့်မည်ရုပ်သောသူ၏ဓာမဟုတ်သောဓာသည်သူကိုဖျက်ဆီးလိမ့်မည်သူသည်လည်းဓာဘေးမှပြေး၍သူရဲတို့သည်ကျွန်ခံရကြလိမ့်မည်သူသည်လည်းကြောက်လန့်သဖြင့်မိမိခိုင်ခံ့သောမြို့ကိုလွန်သွား၍သူ၏မူးမတ်တို့သည်နမိတ်ကိုမြင်လျင်စိတ်ပျက်ကြလိမ့်မည်ဟုဇိအုန်တောင်ပေါ်မှမီးလျံယေရုရှလင်မြို့၌မီးဖိုရှိသောထာဝရဘုရားမိန့်တော်မူသတည်းခန်းကြီး32အငယ်1မှ8ကြည့်ရှုလော့တရားသဖြင့်အုပ်ဆိုးသောရှင်ဘုရင်တစ်ပါးပေါ်ထွန်းတော်မူလိမ့်မည်မင်းသားမူးမတ်တို့သည်တရားသဖြင့်စီရင်ကြလိမ့်မည်ထိုမင်းတို့သည်လေလုံ၍မိုးသက်မုန်တိုင်းကွယ်ရာအရပ်ကဲ့သို့၎င်းသွေ့ခြောက်သောမြေ၌စီးသောချောင်းရေကဲ့သို့၎င်းနေပူသောအရပ်၌ကြောက်လုံးကြီးအရိပ်ကဲ့သို့၎င်းဖြစ်ကြလိမ့်မည်မျက်စိမြင်သောသူတို့သည်ရှင်းလင်းစွာမြင်ကြလိမ့်မည်နားကြားသောသူတို့လည်းနားထောင်ကြလိမ့်မည်တတိမရှိသောသူ၏စိတ်နှလုံးသည်ဆင်ခြင်၍ပညာရှိလိမ့်မည်စကားအသောသူ၏ရှာသည်လည်းစကားပြီအောင်ပြောတတ်လိမ့်မည်ရုပ်သောသူကိုနောက်တဖန်အမျက်ဟု၍၎င်းစေးနှဲသောသူကိုလည်းနောက်တဖန်စွန့်ကြဲတတ်သောသူဟု၍၎င်းမခေါ်ရအကြောင်းမူကားရုပ်သောသူသည်လျှို့ဝှက်လျက်ထာဝရဘုရားကိုနှုတ်ဖြင့်ပြစ်မှားလျက်မွတ်သိပ်သောသူကိုတာ၍ဆင်းရဲစေခြင်းဟာ၎င်းရေငတ်သောသူကိုရေမတောက်စေခြင်းဟာ၎င်းရုပ်သောစကားကိုပြော၍မကောင်းသောအကြံကိုကြံလေဦးမည်စေးနှဲသောသူသုံးဆောင်ရာတစားသည်လည်းဆိုးလှ၏ဆင်းရဲငတ်မွတ်သောသူ၏အမှုသည်မှန်တော်လဲထိုသို့သောသူကိုမှုသာစကားအားဖြင့်ဖြစ်စည်းခြင်းဟာမကောင်းသောအကြံကိုသာကြံတတ်၏စေတနာရှိသောသူမူကားစေတနာနှင့်ဆိုင်သောအကြံတို့ကိုကြံစီတတ်၏စေတနာနှင့်ဆိုင်သောအရာများအားဖြင့်တည်ရလိမ့်မည်အငယ်9မှ20ငြိမ်သက်စွာနေသောမိန်းမတို့ထကြငါပြောသံကိုကြားကြလော့တတိမရှိသောသူတို့သမီးတို့ငါစကားကိုနားထောင်ကြလော့တတိမရှိသောမိန်းမတို့သင်တို့သည်တစ်နှစ်လွန်မှပူပန်ကြလိမ့်မည်အကြောင်းမူကားစပျစ်သီးကို
သိမ်းခြင်းအမှုပြတ်လိမ့်မည်စပါးအသီးနှံကိုသိမ်းရာကာလမရောက်ရငြိမ်သက်စွာနေသောမိန်းမတို့တုန်လှုပ်ကြလော့တတိမရှိသောသူတို့ပူပန်ခြင်းရှိကြလော့အဝတ်တစားရှိသမျှတို့ကိုပယ်ချွတ်ပြီးမှခါ၌လျှော်တေအဝတ်ကိုစီးကြလော့ရင်ပတ်ကိုခတ်ခြင်းတာယာသောလေယာနှင့်တီးများသောစပစ်နွယ်ပင်အတွက်ညီးတွားခြင်းရှိလိမ့်မည်ငါလူတို့၏မြေကို၎င်းဝမ်းမြောက်သောအိမ်နှင့်ရွှင်လန်းသောမြို့ကို၎င်းစူးပင်အမျိုးမျိုးတို့သည်တက်၍လွှမ်းမိုးကြလိမ့်မည်ဘုံဗိမာန်တို့ကိုစွန့်ပစ်၍မြို့၏အတံပလံငြိမ့်လိမ့်မည်ဩဖေလကုန်းနှင့်ရဲတိုက်တို့သည်အစဉ်မြေတွင်းနှင့်ပြည့်စုံ၍ရိုင်းသောမြဲပျော်မွေ့ရာတိုးစုကျက်စားရာဖြစ်ကြလိမ့်မည်ဝိညာဉ်တော်သည်ကောင်းကင်မှငါတို့အပေါ်သို့သွန်းလောင်း၍တောသည်အသီးနှံများသောလယ်ဖြစ်၍အသီးနှံများသောလယ်သည်တောအုပ်ကဲ့သို့မှတ်ရသောကာလမရောက်မီတိုင်အောင်ထိုသို့ဖြစ်ကြလိမ့်မည်ထိုအခါတော၌ကတရားသဖြင့်စီရင်ခြင်းတည်၍အသီးနှံများသောလယ်၌ကဖြောင့်မတ်ခြင်းပါရမီသည်အမြဲနေရလိမ့်မည်ဖြောင့်မတ်ခြင်းတရားသည်လည်းငြိမ်သက်ခြင်းကိုပြုစုလိမ့်မည်ဖြောင့်မတ်ခြင်းအကျိုးမူကားထာဝရငြိမ်သက်ခြင်းနှင့်လုံခြုံခြင်းတည်းငါ၏လူတို့သည်လည်းငြိမ်သက်သောနေရာလုံခြုံသောမြို့ရွာဘေးလွတ်သောချမ်းသာရာအရပ်တို့၌နေရကြလိမ့်မည်တို့ရတွင်မိုးသည်ကြသဖြင့်တောအုပ်ကိုလှဲ၍မြို့ကိုလည်းမြေနှင့်တညီတည်းဖြိုဖျက်လိမ့်မည်ယေရှိရာအရပ်တို့၌မျိုးစေ့ကိုကျဲ၍နွားခြေနှင့်မြဲခြေတို့ကိုလွတ်တတ်သောသင်တို့သည်မင်္ဂလာရှိကြ၏အခန်းကြီး33အငယ်1မှ6သူတစ်ပါးလူယူခြင်းကိုမခံဘဲလျက်လူယူတတ်သောသူတစ်ပါးဖြစ်စည်းခြင်းကိုမခံဘဲလျက်ဖြစ်စည်းတတ်သောသူတင်သည်အမင်္ဂလာရှိ၏တင်သည်မလူမယူဘဲနေသောအခါလူယူခြင်းကိုခံရမည်ဖြစ်စည်း၍မောသောအခါပျက်စီးခြင်းသို့ရောက်လိမ့်မည်အိုထာဝရဘုရားအကျွန်ုပ်တို့ကိုတနာတော်မူပါအကျွန်ုပ်တို့သည်ကိုယ်တော်ကိုမျှော်လင့်ကြပါ၏နံနက်တိုင်းအကျွန်ုပ်တို့၌ခွန်အားကိုပေးတော်မူပါအမှုရောက်သောအခါအကျွန်ုပ်တို့ကိုကယ်တင်တော်မူပါအလုံးအရင်း၏အတန်ကြောင့်လူစုတို့သည်ပြေးကြ၏ထတော်မူသောအခါလူမျိုးတို့သည်အရပ်ရပ်ကွဲပြားကြ၏သူတစ်ပါးတို့သည်တင်တို့၏ဥစ္စာကိုဂျိုင်းကောင်သိမ်းယူသကဲ့သို့သိမ်းယူကြလိမ့်မည်ဂျိုင်းကောင်တို့သည်လူလာပြေးသကဲ့သို့တင်တို့၏ဥစ္စာပေါ်မှာလူလာပြေးကြလိမ့်မည်ထာဝရဘုရားသည်ချီးမြှောက်ခြင်းရှိတော်မူ၏မြင့်သောအရပ်၌နေတော်မူ၏ဇိအုန်မြို့ကိုတရားသဖြင့်ဆုံးဖြတ်ခြင်းဖြောင့်မတ်စွာစီရင်ခြင်းနှင့်ပြည့်စေတော်မူ၏ဉာဏ်နှင့်ပညာသည်သင်၏လက်ထက်၌တည်ကြည်ခြင်းမြဲမြံစွာကယ်တင်ခြင်းကိုဖြစ်စေလိမ့်မည်ထာဝရဘုရားကိုကြောက်ရွံ့ခြင်းသဘောသည်လည်းသင်၏ဘဏ္ဍာဖြစ်လိမ့်မည်အငယ်9မှ14သူရဲတို့သည်ပြင်၌အော်ဟစ်ကြ၏မိဿဟာယစကားကိုပြောသောတမန်တော်တို့သည်ပြင်းစွာငိုကြွေးကြ၏လမ်းမတို့သည်ဆိတ်ညံကြ၏လမ်းခီး၌တွာလာသောသူမရှိထိုမင်းသည်တစ္ဆာပြက်လေပြီမြို့များကိုလည်းပယ်လေ၏အဘယ်သူ၏မျက်နာကိုမမှတ်တတ်ပြည်တော်သည်ညိုညင်၍အားလျော့၏လေဗနုန်တောသည်ရှက်ကြောက်၍နွမ်းရိ၏ရှာယုန်အရပ်သည်တောကဲ့သို့ဖြစ်၏ဗာရှန်တောင်နှင့်ကရမေလတောင်သည်လှုပ်ရှား၏ထာဝရဘုရားမိန်တော်မူသည်ကားယခုငါထမည်ယခုချီးမြှောက်ခြင်းသို့ရောက်မည်ကိုချီးမြှောက်မည်သင်တို့သည်ဖွဲ့၍ကိုဝန်ဆောင်၍အမှိုက်ကိုဖွားမြင်ရလိမ့်မည်သင်တို့စိတ်သဘောသည်မီးဖြစ်၍သင်တို့ကိုဖျက်ဆီးလိမ့်မည်လူများတို့သည်ထုံးကြောက်ကိုဖုတ်ကဲ့သို့၎င်းစူးပင်များကိုခုတ်၍မီးရှို့တကဲ့သို့၎င်းဖြစ်ကြလိမ့်မည်ဝေးသောသူတို့ငါပြုသောအမှုကိုမှတ်ကြလော့နီးသောသူတို့ငါတန်ခိုးကိုဝန်ခံကြလော့အပြစ်ရှိသောဇိအုန်မြို့သားတို့သည်ကြောက်ကြ၏အာရမပြုသောသူတို့သည်ထိတ်လန့်ကြ၏ငါတို့တွင်အဘယ်သူသည်လောင်သောမီးထဲမှနေရမည်နည်းငါတို့တွင်အဘယ်သူသည်ဟာဝရမီးလောင်ခြင်းကိုခံလျက်
နေရမည်နီအငယ်15မှ24တရားသဖြင့်ကျင့်၍ဖြောင့်မတ်စွာပြောထပ်သောညှင်းဆဲခြင်းအဖျင်ရသောငွေကိုယွန်၍တစိုးကိုလည်းညင်းပယ်ထသောလူအသက်သက်ခြင်းအမှုကိုနားမခံအာဓမအမှုများကိုမကြည့်မရှုသောသူသည်မြင့်သောအရပ်၌နေလိမ့်မည်ခိုင်ခံ့သောကြောက်မြို့၌ခိုလုံလိမ့်မည်ထိုသူအားအစာကိုအစဉ်ပေးရလိမ့်မည်တောက်ရည်လည်းမပြတ်ရသင်သည်ရှင်မြင်းဤတင့်တယ်ခြင်းအထရေတော်ကိုကိုမျက်စိနှင့်မြင်ရ၍ဝေးလာသောပြည်ကိုလည်းကြည့်မြင်ရလိမ့်မည်သင်သည်ကြောက်လန့်ပွေသောအချင်းရာကိုအောက်မေ့သောအခါစည်ရင်ယူသောသူသည်အဘယ်မှာရှိသနည်းအခွန်ခံသောသူသည်အဘယ်မှာရှိသနည်းပြအိုးတို့ကိုရေတွက်သောသူသည်အဘယ်မှာရှိသနည်းကြမ်းတမ်းသောလူမျိုးနားမဝင်နိုင်အောင်နက်နဲသောစကားနားမလည်နိုင်အောင်ခက်ခဲသောစကားကိုပြောသောလူမျိုးကိုသင်သည်မတွေ့မမြင်ရငါတို့ပွဲခံရာမြို့ဇီးအုံမြို့ကိုကြည့်ရှုလော့တိုင်တစ်ခုမျှမရွှေ့ကျိုးတစ်ခုမျှမပြတ်အလင်းမပြည့်ရသောတဲဒီဟုသောငြိမ်ဝတ်သောနေရာယေရုရှလင်မြို့ကိုကိုမျက်စိနှင့်မြင်ရလိမ့်မည်ထိုမြို့တွင်ဘုန်းကြီးသောထာဝရဘုရားသည်ငါတို့၌ကျဲသောမြစ်များဆုံးရာအရပ်ဖြစ်တော်မူလိမ့်မည်ထိုအရပ်၌တက်သောရဲလေအားကြီးသောသင်္ဘောတစ်စင်းမျှမလျှောက်မသွားရအကြောင်းမူကားထာဝရဘုရားသည်ငါတို့၏တရားသူကြီးဖြစ်တော်မူ၏ထာဝရဘုရားသည်ငါတို့၏ပညတ်တရားရှင်ဖြစ်တော်မူ၏ထာဝရဘုရားသည်ငါတို့၏ရှင်ဘုရင်ဖြစ်၍ငါတို့ကိုကယ်တင်တော်မူလိမ့်မည်သင်၏သင်္ဘောရွက်ကျိုးများပြုတ်လျက်ရှိ၏ရွက်တိုင်ကိုခိုင်ခန့်စွာမချီရွက်ကိုလည်းမဖြတ်နိုင်တို့ဖြစ်၍များစွာသောဥစ္စာကိုလူယူဝေငှရ၏ခြေစွန့်သောသူပင်လူယူရာဥစ္စာကိုလူယူရ၏မြို့သားကလည်းငါနာသည်ဟုမဆိုရထိုမြို့၌နေသောသူတို့သည်အပြစ်ပြေရှင်းခြင်းသို့ရောက်ရကြလိမ့်မည်ခန်းကြီး34အငယ်1မှ19အိုလူမျိုးတို့သင်တို့သည်ကြားရအံ့သောငှါချင်းကပ်ကြလော့အိုလူစုတို့နားထောင်ကြလော့မြေကြီးနှင့်မြေကြီး၌ပါသမျှသောအရာလောကဓာတ်နှင့်လောကဓာတ်တစားခတ်သိမ်းတို့သည်ကြားကြပါစေထာဝရဘုရား၏အမျက်တော်သည်လူမျိုးအပေါင်းတို့၌ထွက်၍ပြင်းစွာသောအမျက်တော်သည်သူတို့အလုံးအရင်းအပေါ်မှာတင့်ရောက်လေ၏သူတို့ကိုရှင်းရှင်းဖျက်ဆီး၍အသေးသတ်ခြင်း၌အပ်လိုက်တော်မူ၏သူတို့တွင်အသေးခံရသောသူတို့ကိုပြင်သို့ပစ်လိုက်သဖြင့်အသေးကောင်တို့သည်နံစော်၍သူတို့၏အသွေးဖြင့်တောင်တို့သည်အရေဖြစ်ကြလိမ့်မည်ခတ်သိမ်းသောကောင်းကင်တစားတို့သည်ပြုတ်၍မိုးကောင်းကင်သည်စာလိပ်ကဲ့သို့လိမ့်လျက်ရှိလိမ့်မည်စပြည့်နွယ်ပင်မှအရွက်ကျသကဲ့သို့၎င်းသင်္ဘောသဖန်းပင်မှအသီးကျသကဲ့သို့၎င်းခတ်သိမ်းသောကောင်းကင်တစားတို့သည်ကျကြလိမ့်မည်အကြောင်းမူကားငါထားသည်မိုးကောင်းကင်၌ရောင်ရဲပြီးမှတဖန်ဧဒုံပြည်အပေါ်မှ၎င်းငါကျိန်သောလူများတို့အပေါ်မှ၎င်းဒဏ်ပေးခြင်းငှါရောက်လိမ့်မည်ထာဝရဘုရား၏ဓာတော်သည်အသွေးနှင့်ဝပြီဆီဥနှင့်ဆူပြီသိုးတငယ်နှင့်ဆိတ်တို့၏အသွေးသိုးဒီတို့၏ကြောက်ကပ်ဆီဥနှင့်ဆူဝပြီထာဝရဘုရားသည်ဘောဇရမြို့၌ရစ်ပွဲကို၎င်းဧဒုံပြည်၌ကြီးစွာသောတတ်ခြင်းပွဲကို၎င်းခံတော်မူ၏ကြံ့များနှင့်နွားလားဥတ္တဖများတို့သည်လဲကြသဖြင့်သူတို့နေရာမြေသည်သူတို့အသွေးနှင့်ရစ်မှု၍မြေမှုန့်သည်လည်းဆီဥနှင့်ဆူဝလိမ့်မည်ထာဝရဘုရားဒဏ်ပေးတော်မူရာနေ့ဇိအုန်မြို့၏အမှုကိုစောင့်၍အပြစ်ပေးတော်မူရာနှစ်ရောက်လေပြီထိုပြည်၏မြစ်ရည်သည်ထင်းယူစေမြေမှုန့်လည်းကန့်တပြည်လုံးလည်းမီးလောင်သောအစေးဖြစ်လိမ့်မည်နေ့ညမပြတ်မီးမငြိမ်းရမီးခိုးလည်းအစဉ်တက်လိမ့်မည်ထိုပြည်သည်လူမျိုးအစဉ်ဆက်စိတ်ညံ၍ကာလအစဉ်မြဲအဘယ်သူမျှမလျှောက်မသွားရဝံပိုငှက်နှင့်ဖြူကောင်တို့သည်
ထိုပြည်ကိုအမွေခံ၍ဣဗိတ်ငှက်နှင့်ကြီးအားတို့သည်လည်းနေကြလိမ့်မည်။ထိုမြေအပေါ်မှာလွတ်လပ်ခြင်းမြင်းကြိုးကိုတန်း၍လဟာမှန်ထုပ်ကိုစီရင်တော်မူလိမ့်မည်။မင်းအရာ၌ချီးမြှောက်ရသောမှူးတော်မတ်တော်မရှိရ။မင်းရိုးပြတ်ရလိမ့်မည်။ဘုံဗိမာန်တို့၌၎င်းရဲတိုက်တို့၌၎င်းဆူးပင်အမျိုးမျိုးပေါက်ကြလိမ့်မည်။မြေခွေးခိုရာကလအုပ်ငှက်နေရာဖြစ်ရလိမ့်မည်။ထိုအရပ်၌တောသားရဲတို့သည်တောခွေးတို့နှင့်တွေ့ကြုံကြလိမ့်မည်။မြောက်တို့သည်အချင်းချင်းတကောင်ကိုတကောင်မြည်ကြလိမ့်မည်။ထိုအရပ်၌လိလိတ်ငှက်သည်လည်းနား၍ခိုလုံရာကိုတွေ့လိမ့်မည်။ခုန်တက်သောမြွေသည်လည်းထိုအရပ်၌အသိုက်လုပ်၍ဥလိမ့်မည်။အဥပေါက်ပြီးမှမြွေတငယ်တို့ကိုစုသိမ်း၍ကွယ်ကာလိမ့်မည်။လင်းတတို့သည်လည်းထိုအရပ်၌စုဝေး၍အထီးအမများပေါင်းကြလိမ့်မည်။ထာဝရဘုရား၏ကျမ်းစာကိုကြည့်ရှု၍ဘတ်ကြလော့။ထိုတိရစ္ဆာန်တကောင်မျှမပေါ်ဘဲမနေရ။အမတကောင်မျှမိမိအဘော်ကိုမလိုရ။ထာဝရဘုရား၏နှုတ်တော်ထွက်အမိန့်တော်ရှိ၏။ဝိညာဉ်တော်သည်လည်းသူတို့ကိုစုဝေးစေတော်မူ၏။သူတို့ကိုစာရေးတံပြုလျက်လက်တော်နှင့်မြင်းကြိုးကိုတန်းလျက်သူတို့နေရာကိုခွဲဝေတော်မူ၏။သူတို့သည်ထိုပြည်ကိုအမြဲအမွေခံ၍အမျိုးအနွယ်အစဉ်အဆက်နေရကြလိမ့်မည်။ခန်းကြီး35အငယ်1မှ10တောနှင့်လွင်မြင်သည်ဝမ်းမြောက်လိမ့်မည်။စိတ်ညံသောအရပ်သည်လည်းရွှင်လန်း၍နှင်းပွင့်ကဲ့သို့အပွင့်ပွင့်လိမ့်မည်။အလွန်ပွင့်လန်း၍ဝမ်းမြောက်ခြင်းတည်ခြင်းဆိုခြင်းနှင့်တကွမြူးထူးလိမ့်မည်။လေဗနုန်တောင်၏ဘုန်းနှင့်၎င်းကရမေလတောင်ရှာရုံအရပ်တို့၏တင့်တယ်ခြင်းအသရေနှင့်၎င်းပြည့်စုံလိမ့်မည်။ထာဝရဘုရား၏ဘုန်းတော်ကို၎င်းငါတို့ဘုရားသခင်၏တန်ခိုးအာနုဘော်တော်ကို၎င်းမြင်ရကြလိမ့်မည်။အားမရှိသောလက်တို့ကိုခိုင်ခံ့စေကြလော့။လှုပ်တတ်သောဒူးတို့ကိုမြဲမြံစေကြလော့။အားယူကြလော့မစိုးရိမ်ကြနှင့်ဟုကြောက်တတ်သောသူတို့အားဆိုကြလော့။အကြောင်းမူကားသင်တို့၏ဘုရားသခင်သည်အပြစ်ပေးလျက်ဒဏ်စီရင်လျက်ကြွလာတော်မူလိမ့်မည်။ဘုရားသခင်သည်ကိုယ်တော်တိုင်ကြွလာ၍သင်တို့ကိုကယ်တင်တော်မူလိမ့်မည်။ထိုအခါမျက်စိကန်းသောသူတို့သည်မျက်စိပွင့်လင်းကြလိမ့်မည်။နားပင်သောသူတို့သည်နားပင်ခြင်းနှင့်လွတ်ကြလိမ့်မည်။ခြေဆွံ့သောသူတို့သည်တရေကဲ့သို့ခုန်ကြလိမ့်မည်။စကားအသောသူတို့သည်တည်ခြင်းဆိုကြလိမ့်မည်။အကြောင်းမူကားတော၌စမ်းရည်ထွက်၍လွင်ပြင်၌မြစ်ရည်စီးလိမ့်မည်။တန်လျက်သည်ရေကန်ဖြစ်လိမ့်မည်။သွေးခြောက်သောမြေသည်စမ်းရည်တွင်ဖြစ်လိမ့်မည်။မြေခွေးအိပ်ရာနေရာ၌ကျူပင်နှင့်ဂမာပင်အစားမြက်ပင်ပေါက်လိမ့်မည်။ထိုအရပ်၌လမ်းမကြီးရှိလိမ့်မည်။ထိုလမ်းကိုသန့်ရှင်းရာလမ်းဟုသမုတ်ကြလိမ့်မည်။မစင်ကြယ်သောသူသည်ထိုလမ်းကိုမရှောက်မသွားရ။သွားသောသူတို့နှင့်အတူကိုယ်တော်တိုင်ခရီးသွားလျက်ရှိတော်မူသည်ဖြစ်၍မိုက်သောသူတော်လည်းလမ်းမလွဲရ။ထိုလမ်း၌ခြင်္သေ့မရှိရ။သားရဲတကောင်မျှမတက်မလာရ။ရှာ၍မတွေ့ရ။ရွေးနှုတ်သောသူတို့သာလျှင်ခရီးသွားကြလိမ့်မည်။ထာဝရဘုရားကယ်လွှတ်တော်မူသောသူတို့သည်ပြန်လာ၍တည်ခြင်းဆိုလျက်ထာဝရဝမ်းမြောက်ခြင်းတရဖူကိုဆောင်းလျက်ဇိအုန်မြို့သို့ရောက်ကြလိမ့်မည်။ဝမ်းမြောက်ရွှင်လန်းခြင်းအခွင့်ကိုရကြ၍ဝမ်းနည်းခြင်းနှင့်ညီးတွားခြင်းသည်ပြေးသွားရလိမ့်မည်။ခန်းကြီး36အငယ်1မှ10ဟေဇကိမင်းကြီးနန်းစံ4နှစ်တွင်အာရှုရိရှင်ဘုရင်တနာခရိပ်သည်ယုဒပြည်၌ခိုင်ခံ့သောမြို့ရှိသမျှတို့ကိုစစ်ချီ၍လုပ်ကြံပြီးလျှင်ယာဘရှခတ်ကိုခန့်ထား၍များစွာသောဗိုလ်ခြေနှင့်တကွလာခိရှမြို့မှယေရုရှလင်မြို့ဟေဇကိမင်းကြီးထံသို့စေလွှတ်လေ၏။ထိုဗိုလ်ချုပ်မင်းသည်ရောက်၍ခဝါသည်၏လယ်နားမှာရှောက်သောလမ်းအထက်ရေကန်ပြွန်ဝ၌ရပ်နေ၏။ထိုအခါဟိလခိသားဖြစ်သောနန်းတော်အုပ်ဧလျာကိမ်စာရေးတော်ကြီးရှေဗနအာသသားအတွင်းဝန်
ယောအာတို့သည်သူထံသို့ထွက်ပြီးလျှင်ယာဘရှခကမဟာအရှင်မင်းကြီးအာရှုရိရှင်ဘုရင်သည်ဟေဇကိကိုမိန့်တော်မူသည်ကားသင်ခိုလုံသဖြင့်ခိုလုံရာကားအဘယ်သို့နည်းစစ်တိုက်လောက်အောင်ဉာဏ်တတ္တိအစွမ်းတတ္တိနှင့်ငါပြည့်စုံသည်ဟုအချီးနှီးသောစကားကိုသင်ဆိုပါသည်တကားငါကိုပုန်ကန်ခြင်းငှာအဘယ်သူကိုကိုးစားသနည်းကျိုးသောကျူလုံးတောင်ဝေးဒီဟုသောအေဂရုပြည်ကိုကိုးစားပါသည်တကားထိုကျူလုံးသည်မှီသောသူ၏လက်ကိုဖောက်၍ရှို့သွားလိမ့်မည်ထိုသို့အေဂရုမင်းကြီးဖာရောဘုရင်သည်မိမိ၌မှီသောသူအပေါင်းတို့ကိုပြုလိမ့်မည်သင်တို့ကငါတို့သည်ငါတို့၏ဘုရားသခင်ထာဝရဘုရားကိုကိုးစားသည်ဟုဆိုပြန်လျှင်ဟေဇကိသည်မြင့်သောအရပ်ဌာနနှင့်ယဇ်ပလ္လင်တို့ကိုပယ်၍ဤမည်သောယဇ်ပလ္လင်ရှိ၌သာကိုးကွယ်ရမည်ဟုယုဒပြည်သူယေရုရှလင်မြို့သားတို့ကိုမှားထားသဖြင့်သင်တို့ပြစ်မှားသောဘုရားဖြစ်သည်မဟုတ်လောသို့ဖြစ်၍ယခုတွင်ငါသခင်အာရှုရိရှင်ဘုရင်၌အာမခံတို့ကိုအပ်ပါလော့သင်၌မြင်းစည်းသူရဲလုံလောက်အောင်ရှိလျင်မြင်း2000တို့ကိုငါပေးမည်သင်သည်ငါသခင်၏ကျွန်တို့တွင်အငယ်ဆုံးသောဘိုးကိုအဘယ်သို့လှန်နိုင်မည်နည်းအေဂရုပြည်မှယထာများမြင်းစည်းသူရဲများကိုရမည်ဟုယုံပါသည်တကားထာဝရဘုရား၏အခွင့်မရှိဘဲဤပြည်ကိုဖျက်ဆီးခြင်းငှာငါလာသလောထိုပြည်ကိုတွား၍ဖျက်ဆီးလောဟုထာဝရဘုရားသည်ငါအားမိန့်တော်မူပြီးဤအကြောင်းအရာများကိုပြန်ပြောကြလောဟုပြောဆို၏အငယ်7မှ22ထိုအခါအေလျကိမ်ရှေဗနယောအာတို့ကရှုရိဘာသာစကားအားဖြင့်ကျွန်တော်တို့အားအမိန့်ရှိပါလော့ထိုစကားကိုကျွန်တော်တို့သည်နားလည်ပါ၏မြို့ရိုးပေါ်မှရှိသောသူတို့သည်ကြားရအောင်ယုဒဘာသာစကားအားဖြင့်အမိန့်မရှိပါနှင့်ဟုယာဘရှခကိုဆိုကြလျင်ယာဘရှခကငါသခင်သည်သင်၏သခင်နှင့်သင်အားသာဤစကားကိုပြောစေခြင်းငှာငါကိုစေလွှတ်တော်မူသလောမြို့ရိုးပေါ်မှထိုင်လျက်သင်တို့နှင့်အတူမိမိတို့မစင်ကိုစား၍မိမိတို့ရေဟောင်းကိုတောက်ရသောသူတို့ရှိရာသို့စေလွှတ်တော်မူသည်မဟုတ်လောဟုဆိုပြီးလျှင်ယာဘရှခသည်ထ၍ယုဒဘာသာစကားအားဖြင့်ကျဲသောအတန်နှင့်ကြွေးကြော်လျက်မဟာအရှင်မင်းကြီးအာရှုရိရှင်ဘုရင်၏အမိန့်တော်ကိုနားထောင်ကြလော့ရှင်ဘုရင်မိန့်တော်မူသည်ကားဟေဇကိသည်သင်တို့ကိုမလှည့်စားစေနှင့်သူသည်သင်တို့ကိုကယ်ယူခြင်းငှာမတတ်နိုင်ဟေဇကိကထာဝရဘုရားသည်ငါတို့ကိုဧကန်အမှန်ကယ်ယူတော်မူမည်ဤမြို့သည်အာရှုရိရှင်ဘုရင်လက်သို့မရောက်ရဟုဆိုသဖြင့်ထာဝရဘုရားကိုမကိုးစားစေနှင့်ဟေဇကိစကားကိုနားမထောင်ကြနှင့်အာရှုရိရှင်ဘုရင်မိန့်တော်မူသည်ကားငါနှင့်မိဿဟာယဖွဲ့ကြငါထံသို့ထွက်လာကြသင်တို့ပြည်နှင့်တူသောပြည်တည်းဟူသောဆန်စပါးစပျစ်နှင့်ပြည့်စုံသောပြည်မုန့်နှင့်စပျစ်ဥယျာဉ်များသောပြည်သို့သင်တို့ကိုပို့ခြင်းငှာငါမလာမီတိုင်အောင်သင်တို့သည်ကိုယ်စပျစ်ပင်၏အသီးကိုယ်သင်္ဘောသဖန်းပင်၏အသီးကိုစား၍ကိုယ်ရေကန်ကရေကိုတောက်လျက်နေကြဦးလောဟေဇကိကထာဝရဘုရားသည်ငါတို့ကိုကယ်ယူတော်မူမည်ဟုမဖျားယောင်းစေနှင့်အပြည်ပြည်သောဘုရားတို့သည်မိမိတို့ပြည်များကိုအာရှုရိရှင်ဘုရင်လက်မှကယ်လွှတ်ကြပြီလောဟာမတ်ပြည်၏ဘုရားအာဘတ်ပြည်၏ဘုရားတို့သည်အဘယ်မှာရှိကြသနည်းသေဖရဝိမ်ပြည်၏ဘုရားတို့သည်အဘယ်မှာရှိကြသနည်းသူတို့သည်ရှမာရိပြည်ကိုငါလက်မှကယ်လွှတ်ကြပြီလောထိုအပြည်ပြည်သောဘုရားတို့တွင်အဘယ်မည်သောဘုရားသည်မိမိပြည်ကိုငါလက်မှကယ်လွှတ်ဘူးသနည်းထာဝရဘုရားသည်ယေရုရှလင်မြို့ကိုငါလက်မှအဘယ်သို့ကယ်လွှတ်နိုင်မည်နည်းဟုဆိုလေ၏ယုဒလူတို့လည်းစကားတခွန်းကိုမျှမပြန်ဘဲတိတ်ဆိတ်စွာနေကြ၏အကြောင်းမူကားပြန်မပြောနှင့်ဟုရှင်ဘုရင်အမိန့်တော်ရှိသတည်းထိုအခါဟိလခိသားဖြစ်သောနန်းတော်အုပ်ဧလျာကိမ်စာရေးတော်ကြီးရှေဗနအာသသားအတွင်းဝန်ယောအာတို့သည်မိမိတို့အဝတ်ကိုဆုတ်လျက်ဟ
ဟေဇကိမင်းထံသို့လာ၍ယာဘရှာခစကားကိုကြားလျှောက်ကြ၏ခန်းကြီး39အငယ်1မှ73ထိုစကားကိုဟေဇကိမင်းကြီးသည်ကြားလျင်မိမိအဝတ်ကိုဆုပ်၍ရှောတေအဝတ်ကိုခြုံလျက်ဗိမာန်တော်သို့သွားလေ၏ရှောတေအဝတ်ကိုဝတ်လျက်ရှိသောနန်းတော်အုပ်ဧလျာကိမ်စာရေးတော်ကြီးရှေဗနအသက်ကြီးသောယဇ်ပုရောဟိတ်တို့ကိုအာမုတ်သားပရောဖက်ဟေရှာယထံသို့စေလွှတ်လေ၏ဟေဇကိမင်းမှားထားသောစကားဟုမူကားယနေ့သည်ဒုက္ခနေ့ဆုံးမသောနေ့ကဲ့ရဲ့ခြင်းကိုခံရသောနေ့ဖြစ်၏သားဖွားခြင်းရောက်၍သားကိုဖွားနိုင်အောင်ခွန်အားမရှိအသက်ရှင်တော်မူသောဘုရားသခင်ကိုကဲ့ရဲ့စေခြင်းဟာအာရှုရိရှင်ဘုရင်စေလွှတ်သောမိမိကျွန်ယာဘရှခစကားကိုသင်၏ဘုရားသခင်ထာဝရဘုရားကြားတော်မူပါစေသောသင်၏ဘုရားသခင်ထာဝရဘုရားသည်ကိုယ်တော်တိုင်ကြားသောစကားကိုခြေတော်မူပါစေသောသင်သည်လည်းကြံကျွင်းသောလူတို့အဖို့ဆုတောင်းပတနာပြုပါဟုပြောစေခြင်းဟာဟေဇကိမင်းစေလွှတ်သောကျွန်တို့သည်ဟေရှာယထံသို့ရောက်လာကြ၏ဟေရှာယကလည်းထာဝရဘုရားမိန့်တော်မူသည်ကားအာရှုရိရှင်ဘုရင်၏ကျွန်တို့သည်ငါကိုကဲ့ရဲ့၍သင်သည်ကြားရသောစကားကြောင့်မကြောက်နှင့်ထိုမင်း၌အခြားသောစိတ်သဘောကိုငါသွင်းပေးမည်သူသည်တည်င်းကြား၍မိမိပြည်သို့ပြန်သွားလိမ့်မည်ထိုပြည်၌ဓာဖြင့်ငါဆုံးစေမည်ဟုသောစကားတော်ကိုသင်တို့၏သခင်အားပြန်ကြားကြလော့ဟုပြောဆို၏ထိုအခါအာရှုရိရှင်ဘုရင်သည်လာခိရှမြို့မှထွက်သွားကြောင်းကိုယာဘရှာခကြားလျင်ပြန်သွား၍လိဗနမြို့ကိုရှင်ဘုရင်တိုက်နေသည်ကိုတွေ့လေ၏နောက်တဖန်ကုရှမင်းကြီးတိရကတ်သည်စစ်ချီ၍လာပြီဟုတည်င်းကြားသောအခါဟေဇကိမင်းထံသို့တမန်တို့ကိုစေလွှတ်ပြန်၍သင်တို့သည်ယူဒမင်းကြီးဟေဇကိကိုပြောရသောစကားဟုမူကားသင်ကိုးစားသောဘုရားသခင်ကယေရုရှလင်မြို့သည်အာရှုရိရှင်ဘုရင်လက်သို့မရောက်ရဟု၍သင်ကိုမလှည့်စားစေနှင့်အာရှုရိရှင်ဘုရင်တို့သည်ခတ်သိမ်းသောပြည်တို့ကိုလှုပ်ကြံ၍ရှင်းရှင်းပျက်စီးကြောင်းကိုသင်သည်ကြားရပြီကိုယ်တိုင်လွတ်လိမ့်မည်လောငါဘိုးဘေးတို့သည်ဖျက်ဆီးသောအမျိုးသားဂောဇန်အမျိုးသားခါရန်အမျိုးသားယေဇတ်အမျိုးသားတေလတာမြို့၌ရှိသောအေဒင်အမျိုးသားတို့ကိုသူတို့၏ဘုရားများတို့သည်ကယ်ယူကြပြီလောဟာမတ်မင်းကြီးအာဘတ်မင်းကြီးနှင့်တေဖရဝေမြို့ဟေနမြို့ဣဝါမြို့ကိုစိုးစံသောမင်းကြီးတို့သည်အဘယ်မှာရှိကြသနည်းဟုမှားလိုက်လေ၏အငယ်14မှ20ထိုမှာစာကိုဟေဇကိမင်းသည်တန်တမန်လက်မှခံယူ၍ကြည်ပြီးလျှင်ဗိမာန်တော်သို့တွား၍ထာဝရဘုရားရှေ့တော်၌ဖြန့်ထားလေ၏ထိုအခါဟေဇကိမင်းသည်ထာဝရဘုရားရှေ့တော်၌လျှောက်ဆိုသည်ကားခေရုဗိမ်ပေါ်မှထိုင်တော်မူသောဣသရေလအမျိုး၏ဘုရားသခင်ကောင်းကင်ဗိုလ်ခြေအရှင်ထာဝရဘုရားကိုယ်တော်သည်ဘုရားသခင်ဖြစ်တော်မူ၏ကိုယ်တော်တပါးတည်းသာလျှင်မြေကြီးပေါ်မှာရှိသမျှသောအတိုင်းတိုင်းအပြည်ပြည်တို့၏ဘုရားသခင်ဖြစ်တော်မူ၏ကိုယ်တော်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏အိုထာဝရဘုရားနားတော်ကိုလှည့်၍နားထောင်တော်မူပါအိုထာဝရဘုရားမျက်စိတော်ကိုဖွင့်၍ကြည့်ရှုတော်မူပါတနာခရိမင်းသည်အသက်ရှင်တော်မူသောဘုရားသခင်ကိုကဲ့ရဲ့၍ပြောစေသောစကားအလုံးစုံတို့ကိုမှတ်တော်မူပါအိုထာဝရဘုရားအကယ်စင်စစ်အာရှုရိရှင်ဘုရင်တို့သည်အတိုင်းတိုင်းအပြည်ပြည်တို့ကိုဖျက်ဆီး၍သူတို့၏ဘုရားများကိုမီးထဲသို့ချပစ်ကြပါပြီထိုဘုရားတို့သည်ဘုရားမဟုတ်လူလက်ဖြင့်လုပ်သောတစ်သားနှင့်ကျောက်ဖြစ်သောကြောင့်ပျက်စီးခြင်းသို့ရောက်ကြပါပြီအိုအကျွန်ုပ်တို့ဘုရားသခင်ထာဝရဘုရားကိုရောထာဝရဘုရားတပါးသာဘုရားသခင်ဖြစ်တော်မူသည်ကိုမြေကြီးပေါ်မှာရှိသမျှသောတိုင်းနိုင်ငံတို့သည်သိမည်အကြောင်းအကျွန်ုပ်တို့ကိုထိုမင်းလက်မှယခုကယ်ယူတော်မူပါအကျွန်ုပ်တောင်းပန်ပါသည်ဟုပဌနာပြုလေ၏အငယ်21မှ29
ထိုအခါအာမုတ်သားဟေရှာယသည်ဟေဇကိမင်းထံသို့ဆေလွှတ်၍ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကားသင်သည်အာရှုရိရှင်ဘုရင်တနာခရိတ်အကြောင်းကြောင့်ငါရှိမှပဌနာပြုသည်ဖြစ်၍ထိုမင်း၏အမှုမှာထာဝရဘုရားမိန့်တော်မူသောစကားဟုမူကားဇိအုန်သူတို့သမီးကညာသည်တင့်ကိုမထီမဲ့မြင်ပြု၍ပြည့်ရဲ့၏ယေရုရှလင်သူတို့သမီးသည်တင့်နောက်၌ခေါင်းညှိ၏သင်သည်အဘယ်သူကိုကဲ့ရဲ့ဆဲရေးသနည်းအဘယ်သူကိုအော်ဟစ်၍မျက်နာထောင်လွှားသနည်းဣသရေလအမျိုး၏တန်ရှင်းသောဘုရားကိုပင်ပြုပါသည်တကားသင်သည်ကျွန်များအားဖြင့်ထာဝရဘုရားကိုကဲ့ရဲ့၍ငါသည်ယထာများပြားသဖြင့်တောင်ထိပ်သို့၎င်းလေဗနုန်တောင်အထွတ်သို့၎င်းတက်လာပြီအရမြင့်သောအာရဇ်ပင်နှင့်အကောင်းဆုံးသောထင်းယူပင်တို့ကိုငါခုတ်လဲပြီအမြင့်ဆုံးသောအရာအသီးများသောတောထဲသို့ငါဝင်ပြီငါသည်တွင်းတူး၍ရေကိုတောက်ရပြီငါ၏ခြေဘဝအားဖြင့်အေဂုတ္တုမြစ်လက်ကြားရေရှိသမျှကိုခန်းချောက်စေပြီဟုသင်ဆိုမိပြီတကားငါသည်အထက်ကဤအမှုကိုစီရင်ကြောင်းနှင့်ရှေးကာလ၌ပြုပြင်ကြောင်းကိုသင်သည်မကြားသလောယခုမှလည်းသင်သည်ခိုင်ခံ့သောမြို့တို့ကိုဖျက်ဆီး၍ကြောက်ပုံဖြစ်စေသောသူဖြစ်မည်အကြောင်းငါစီရင်ခန့်ထားလေပြီထိုကြောင့်မြို့သားတို့သည်အားနည်းကြ၏မှိုင်တွေ၍စိတ်ပြည့်လျက်ရှိကြ၏တောမြက်ပင်နှင့်စိမ်းသောစပါးပင်ကဲ့သို့၎င်းအိမ်မိုးပေါ်မှပေါက်သောမြက်ပင်နှင့်မကြီးမီညှိုးနွမ်းသောစပါးပင်ကဲ့သို့၎င်းဖြစ်ကြ၏သင်၏နေထိုင်ခြင်းထွက်ဝင်ခြင်းငါ၌အမျက်ဟုန်းခြင်းတို့ကိုငါသိ၏ငါ၌သင်၏အမျက်ဟုန်းခြင်းစော်ကားခြင်းကိုငါကြားရသောကြောင့်သင်ကိုနှာရှုတ်တက်၍ဇက်ခွန့်ပြီးမှသင်လာသောလမ်းဖြင့်ပြန်စေမည်အငယ်30မှ35သင်မှတ်ရသောနမိတ်လက္ခဏာဟုမူကားယခုနှစ်တွင်အလိုလိုကြီးရင်သောအသီးနှံကို၎င်းဒုတိယနှစ်တွင်ထိုအတူပေါက်သောအရာများကို၎င်းသင်တို့သည်စားရမည်တတိယနှစ်တွင်မျိုးစေ့ကိုကျဲ၍စပါးကိုရိတ်ကြလော့စပြည့်ဥယျင်ကိုလည်းဆက်၍အသီးကိုစားကြလော့ဘေးလွတ်၍ကြံကျွင်းသောယူဒအမျိုးသားတို့သည်တဖန်အောက်မှအမြင့်ဆွဲ၍အထက်မှအသီးတီးကြလိမ့်မည်ကြံကျွင်းသောသူတို့သည်ယေရုရှလင်မြို့ထဲက၎င်းဘေးလွတ်သောသူတို့သည်ဇိအုန်တောင်ပေါ်က၎င်းပေါ်လာကြလိမ့်မည်ကောင်းကင်ဗိုလ်ခြေအရှင်ထာဝရဘုရားသည်အလိုတော်အားကြီး၍ထိုအမှုကိုစီရင်တော်မူလိမ့်မည်တို့ဖြစ်၍ထာဝရဘုရားသည်အာရှုရိရှင်ဘုရင်ကိုရည်မှတ်၍မိန့်တော်မူသည်ကားသူသည်ဤမြို့သို့မဝင်ရမြို့ထဲသို့မြှားကိုမပစ်ရမြို့ရှိမှဒိုင်းလွှားကိုမပြရမြို့ပြင်မှမြေရိုးကိုမဖို့ရလာသောလမ်းဖြင့်ပြန်သွားရမည်ဤမြို့ထဲသို့မဝင်ရငါသည်ကိုမျက်နှာကို၎င်းငါကျွန်ဒါဝိဒ်၏မျက်နှာကို၎င်းထောက်၍ဤမြို့ကိုကယ်တင်ခြင်းငှါဆောင်မမည်ဟုထာဝရဘုရားမိန့်တော်မူ၏အငယ်36မှ38ထိုအခါထာဝရဘုရား၏ကောင်းကင်တမန်သည်ထွက်၍အာရှုရိတပ်တွင်လူ185,000တို့ကိုဒဏ်ကပ်လေ၏နံနက်စောစောထချိန်ရောက်သောအခါထိုသူအပေါင်းတို့သည်အသေးကောင်ဖြစ်ကြ၏အာရှုရိရှင်ဘုရင်တနာခရိတ်သည်လည်းထိုအရပ်မှထွက်၍ပြန်သွားပြီးလျှင်နိနဝေမြို့၌နေလေ၏နောက်တဖန်သူသည်မိမိဖျားနိသရုတ်၏ဗိမာန်၌ကိုးကွယ်စဉ်တွင်သားတော်အာဒြမေလနှင့်ရှရေဇာသည်ခမည်းတော်ကိုဓာနှင့်တတ်ပြီးလျှင်အာရမဏိပြည်သို့ပြေးကြ၏သားတော်ဧတရဟန်ဒုန်သည်လည်းခမည်းတော်အရာ၌နန်းထိုင်၏